As you drop to me, I see the blood in me. I'm a woman. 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 I'm a ဒီတစ်ခါချမ်းချမ်းရေးစင်မင်းဆုံးရဲဆုံးမဲ့အဆိုတော်ကဘယ်သူလဲမသိဘူးအတန်အားကောင်းကောင်းနဲ့အမြင့်တဲ့တဲ့ချင်းတွေကိုကိမြင့်မြင့်နေနဲ့ဆိုတတ်တဲ့အဆိုတော်ဇန်နုကိုဖိတ်ခေါ်ပါတယ်ရှင်ဇန်နုဖြစ်ပါတယ်ခင်ဗျာဇန်နုကိုကြီးဒီဆိုဘေးဘွတ်စင်မောကြောက်ခဲ့ပြီပါမမင်္ဂလာပါအားလုံးပဲမင်္ဂလာပါ အဲ့တော့ဇင်မင်းနဲ့ဇံမျိုးရဲ့ဇုံတဲ့တီဆုံမှုလေးကိုလည်းအားလုံးဝိုင်းပြီးအားပေးကြပါဦးခင်ဗျာဒီတရား เจลีนอซอมนีเยนอเซลอนเซคุณยาโรเจลีนอเนซันเดบีเมนตันเนเจลีโก So
ကျွန်တော်တို့ပြိုင်ပွဲဝင်တာငါဦးရှိသွားပါပြီနောက်ထပ်ငါဦးကျန်ပါသေးတယ်ခင်ဗျာဒီတစ်ခါဟဲ့ဒီတစ်ခါဒီတစ်ခါဒီတစ်ခါပါပါဖြစ်တာဒီတစ်ခါကျွန်တော်လဲပါဟုတ်ကျွန်တော်မှတ်ရဆိုရပြီတဲ့ကျွန်တော်မြန်မာစူပါစတားမြန်မာကျန်တာပေါ့ဒီပါကျွန်တော်နည်းနည်းလေးပါကျန်ပါတယ်အဲကျွန်တော်ကတော့ကျွန်တော်တို့ကျွန်တော်မောင်းရပါအားလုံးစပါတယ်ဟုတ်ပြီပါဘယ်လိုဖြစ်လဲကျွန်တော်အားလု
ုံးကတော့သူတို့ခေါင်းစဉ်ပြီးရဲ့ဆိုမှဟုတ်ကဲ့ဆိုပြီးတော့ခေါင်းစဉ်စဉ်းစားလို့မရဘူး။အမအောက်ကနေပြောဟဲ့ဟိုဟာလေးသလန်းအောင်ရတယ်အဲ့လိုတော့မြင်ဘူးတဲ့။ဟိုဟာလေးလို့လမ်းပြောခံရဘူးတဲ့စင်ပေါ်မှာဒါအလွဲဆုံးပဲလား။ဟာအလွဲဆုံး။ကျွန်တော်game ကစားပါတယ် game ကတော့ကျွန်တော်ခဏအလွဲခံရပါတယ်။ကျွန်တော်တို့တချို့တွေကgame ကစားတဲ့လူလို့မပြောဘဲနဲ့ကျွန်တော်အားကစား driver လို့ပြောပါတယ်။ဒါခါလေးကြုံမှုတာပေါ့ဒီတက်ပိုလွဲတာတွေအများကြီးရှိပါတယ်ကျွန်တော်ရဲ့ဆန်တော်เนี่ยခဏခဏခီးထွက်ရတယ်ဆန်တော်မှတ်မိသေးလားဟောကျွန်တော်တို့ညတညကြတော့ကျွန်တော်ကအင်ဂျင်အနီးဝတ်ထားတယ်အဲ့ဒါကျွန်တော်ကစားတော့ဆိုင်မှာလည်းရက်လက်ရောကျွန်တော်ကအမငါးကြော်ရှိသေးလားလို့မေးတော့ဆန်ရှင်ကကျွန်တော်ပေါ်မကြည့်ပဲနဲ့ကုံတော့ပါပြီဖရားတဲ့ကျွန်တော်ဖုန်းကြီးအောင်မေးကျွန်တော်အင်ဂျင်အနီးဝတ်ထားတာကိုကတုံးနေဆိုတော့โอเคနားလေတယ်ကိစ္စမရှိဘူးအဲ့ဒီတဲမှာမှကျွန်တော်တို့10မိနစ်စာကိုဆန်တို့ခုနကပြောပါတယ်ကျွန်တော်တို့ဟုတ်ပါတယ်ဆာအတန်စစ်တော့အတန်စစ်တော့ပြိုင်ပွဲဝင်နေအတွက်ကိုရှင်ပြိုင်ချင်း10မိနစ်ပဲပေးပါတယ်အဲ10မိနစ်အတွင်းမှာသူတို့အကောင်းဆုံးဆိုပြ performance လုပ်ပြ10မိနစ်ပြည့်ရတယ်ကျွန်တော်ရက်လိုက်တယ်အဲ10မိနစ်မှာပဲတချို့တွေက10မိနစ်အတွင်းကိုသူတို့အရွေးခံရဖို့အတွက်အရန်စိတ်လှုပ်ရှားပြီးတော့သူတို့အပြင်မှာဖြစ်ရှင်တိုင်းဖြစ်နေတယ်တကယ်လည်းအထက်ရောက်တော့သူတို့တော်တော်လေးကိုရုပ်ပြက်စင်ပြက်တွေဖြစ်သွားတာမျိုးရှိပါတယ်ချစ်စရာကောင်းတဲ့အလွဲတွေပါအဲ့ဒါတွေကိုကျွန်တော်တို့ edit လုပ်ထားပါတယ်လူချင်းမျိုးအလုံးခဏလေးခံစားပေးပါကျွန်တော်နောက်ထပ်ပြိုင်ပွဲ5ရောက်မရှင်ပြိုင်ခင်မှာခဏလေးပါအလုံးပျော်ရမယ်လို့ကျွန်တော်အားမခံပါတယ်ခင်ဗျာတခုပဲထပ်ပြောပါမယ်ဒီဟာကျွန်တော်တို့တစ်ချိန်တည်းပြမှာပါဒါပေမဲ့အဲ့ဒါကိုထက်ကြည့်ကျင်နေဆိုရှင်ကျွန်တော်တို့ Facebook ပေါ်မှာစက်တင်ပေးပါမယ်ကျွန်တော်မြန်မာ casual wear ကနေပြီးတော့ဆက်ပြီးတော့ထပ်ပြီးတော့ကြည့်လို့ရပါတယ်ခံစားပေးပါအောင်အားလုံးရှုစားကြည့်ပါအောင်ခင်ဗျာခါဒလီမာတယောက်ထဲနေတနေကုန်ဆုံးကြီးဆန်းကြီးလှောက်ရှာနေငါလေးရှစ်ဆယ်ရမမနဲ့ပြန်အားသေးရခြင်းသေးနေယုံကြည်မဟုတ်လဲပဲကျေစင်လောက်တော့ငါရဲ့လက်ကန်တွေကိုတဆွမ်းသလောက်အလင်းရောင်တွေးတတ်ပြီးခဲ့တယ်ရွှေငွေနဲ့ဥတိန်တိုက်တော့ဥတိန်တိုက်တော့မရှိလဲနေနေပါတဲ့တသက်လုံးအလူအဆုံးငါဘဝကိုအယူသားဆုံးနေဖို့နာရီစကံမြာကရှပါလွန်နေကိုဘဝကိုစိတ်ကြိုက်နေလိုက်ယူသလွန်နေဘဝကအကောင်းဆုံးရဆုံးနိုင်မန်းတရားလဲတွင်မြောင်းတဲ့ခင်အင်မကနောကိုရတဲ့စာတွေကြောင့်ခေါရကျွနေရဲ့တူကြမှာခေါရကျပြညာခေါရကျွနေရဲ့တူကြမှာခေါရကျငါရဲ့အတီတယောက်စီခေါရကျစာရင်းနဲ့အားလုံးဆက်ပြန်ဆူလိုက်မှာစာရဆူလိုက်ပါလားရှင်းလို့ပါမလို့ကြတဲ့ဝိဖာယာနေယာ
Lu a song do bua gu yu ta dong ni bu. Yeah.
ชิซูดิมาเอ็มเมียเนอายุลาเตียตะเกซูยิชิฮาเทชินเมียเยยะนาชิฮาเทชาเมียเรปุสสาอะกุไรชิฮาบาเลมะติโตปันตะคาเตยชิโซเรยาเน Songzi lai chene ไอ้อะไรกะไอ้อะไรกะไอ้อะไรกะจ๊อกกีตาร์กีไม่ดูหรอเออๆอ่ะจ๊อกนะเนี่ย ไอ้อะไรก็ทะนี่แหละงายอกนี่จะใส่ได้ด้วยนี่ยะเลยมินดาเมียแล้วก็เปียวปาบี้สิกกำมูแล้วมีจีจีแบกก็จ่าไม่สิกังจีเย่ดูจาลงเนี่ยงาเมียวอีพอฮะจ๊ะดีดิเช่ยะเลยไม่เอาดิไม่นี่เลยไม่นี่ยะดิเช่ไต่ละเลยนี่หรอโอ้ไม่ได้ไล่หรอกเลยไม่ได้ไล่หรอกจ๊ะไม่ได้โหลเลยมาได้ก่อนเนเน ဘောကြရင်လက်ခံပေးပြီးပြေးပါအောင်ရှင်ကျွန်တော်တို့အခုခဏလေးနဲ့ကြီးလိုက်ရလို့ကျွန်တော်တို့ရဲ့အကဲဖြတ်တိုင်းတွေရဲ့ဘဝကိုစဉ်းစားကြည့်ကြပါအောင်ဗျာတို့အဲ့ဒီလိုတမနစ်တမနစ်နဲ့လာပြိုင်တဲ့လူပေါင်း800ကျော်တို့ထိုင်ပြီးကဲဖြတ်ပေးရတာဒိုင်လူကြီးတွေတို့လည်းလက်ကုပ်လေးကြီးပြေးကြပါအောင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ရှင်ပြိုင်မှုအစီအစဉ်လေးဆက်လိုက်အောင်